အခုနေရာလေးကတော့စန်းတို့ရဲ့တံပူစရက်မြို့လယ်မှာပေါ့เนาะဒါကနိုင်ရီစင်နေရာမှာပေါ့เนาะအခုဒီနေရာလေးကကြတော့ညစေးတန်းပေါ့ကွယ်စန်းတို့တံပူစရက်မှာလဲစီပါတယ်ဒီလိုမျိုးညစေးတန်းရှိတယ်ပေါ့เนาะဒါကတော့မြို့လယ်ပန်းချံပေါ့เนาะဒီမြို့လယ်ပန်းချံရှိမှာဆိုရင်တော့ဟိုစေးတန်းနေရှိတယ်ကွယ်ဆိုတော့စုံတော့စုံပါတယ်ဆိုတော့တော့ကြည့်ရအောင်เนาะစန်းတို့ပါစားမလဲမသိဘူးပန်းချံကကျက်စီသမင်းဆိုင်ရှိတယ်ရေခဲတောက်တို့ပါတော့ပေါ့เนาะရှိတယ်အဲ့ဒါလေးတော့စားရအောင်เนาะ come on အဲ့ဆိုဟိုဘက်ကူလိုက်မယ်စီနေရညနေပိုင်းဆိုရင်ကလေးတွေပုံများတယ်။ဟောမောက်တွေပါလာစားကြတော့ပေါ့ကွယ်။ကေပေါ့မိုက်ကော။ကေပစောင်းမိုက်ကော။ဒါတော့အသီးတွေပေါ့နော်။ပန်ဒီစိန်တလုံးတစ်ထောင်။ဒါကတော့ကျက်စီသမင်းဘင်္ဂလာပါ။ကျက်စီသမင်းပါရရလေပါ။ဒီမော်တီထောင်ကြာစာထောင်ကျက်စီသမင်းခေါ်ခဲ့နော်ကျက်စီသမင်းတပွဲဟောပါစေနော်ဆောင်းညာဒီဘက်ကအတော့တပွဲဘယ်လောက်လဲ4000โอเคเก็ต4000โปโปนเลยตะโปเอโอ4000ป่ะเนาะว้าวยาวดีส่งไปญาณนี่ไปเนาะสายเนี่ยปู่มะอ่ะฮะเออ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 เงียบเปียวเงียบเปียวไม่อยู่หรอกอยู่มาตะคุกเงียบเปียวตะคุกโยกาใช่มั้ยครับช้อละเลยกว่าเจสุบาไว้ชะไล่ล่ะไปวันนัวนูซิสิเลยยะเดด่าก็ต้องฉิงแกไปฉิงด่าเจ้าปูเต้นเจ้าปูเต้นเนี่ยยะมั้ยเจ้าปูเต้นตะคุกล่ะมั้ยตะคุกถองล่ะตะคุกไว้ซ่าจิมั้ยเนาะจะได้ก่อนนี่หรออ่ะนัวนูซิสิเลยยะบาเลยอกลองยะมาไอ้ไม่อยู่หรอกเนาะทีใต้ไม่ไก่วาไล่มั้ยตาตะทองอ๋อโอเคเจสุบาเกปาริยะล่ะแล้วส่วนยินดอที่มายะล่ะเดอ๋อบาเลยบ่รู้ขอมล่ะฮะกอเปี้ยจ่อล่ะกอเปี้ยจ่อกอเปี้ยบ่ฮู้กอเปี้ยกอเปี้ยสู่ล่ะอ้าไฟต้ายเนี่ยกอเปี้ยกอเปี้ยจ่อล่ะไม่ต้องขอล่ะที่มาเป้จ่อบาล่ะเดเปี่ยวผู้จ่อเป้จ่อก๊อกเน่จ่อบาริရှိมั้ยဒီမှာကပါရိယလဲဆိုရင်ဒီပြောလို့မရဘူးเนาะအဲ့တဲ့တံပိဆက်လာလို့ရှိရင်တော့စန်းတို့တံပိဆက်လာလို့ရှိရင်တော့ဟိုဟာရမယ်ဒီညစေတန်းကကြတော့ဒါမြို့လဲပန်းချံပေါ့เนาะတတိယညနေပိုင်းမှာဖွေတယ်အသီးတွေရှိမယ်နောက်တော့ဟိုဟာဗါလဲလူချင်းတွေအကြော်တွေဗါလဲလူချင်းအကြော်တွေအသားလုံးကြော်တွေရမယ်နောက်တော့ကျက်စီသမင်းနဲ့ရှိတဲ့ဟဲ့ပန်းသီးတို့ကျက်စီသမင်းတို့ဝယ်လာခဲ့တယ်ဒီမှာနောက်တစ်ခုကကြတော့အဆောင်ပဲနှုတ်တို့တိမ်ချင်းတို့ရှိတယ်ရေခဲရဲ့ကဲချစ်နားလာလို့ရှိတယ်အဆောင်ပဲဒီမှာလူကပုံများလာတယ်မိုးချုပ်လေပုံများလာတယ်ပဲပြမယ်မိုးချုပ်ရင်လူပုံများတယ်စီနေရောစီဒါကစန်တို့မှာကျတော့ဒီရွာမှာနေတာကိုစန်တို့ရွာမှာကျတော့ဘာမှမရှိဘူးညနေပိုင်းဆိုရင်တော့တကူခုစားဆရာရှိလို့ရှိရင်ဒီမြို့ကိုတက်လာခဲ့ရပေါ့နော်ဟိုတော်တော်များများတော့ရှိပါတယ်ဆိုတော့ဒါကတော့စန်းတို့အတွက်အပျော်ပျော်ပျော်စရာတစ်ခုပေါ့ကွယ်ညနေပိုင်းဆိုတော့မောက်လက်စားကြတယ်ဝယ်စားရှိတော့ဝယ်ကြတယ်ပေါ့အဲ့ဒါလေးပေါ့နော်တင်ဆက်ရောက်လာလို့ရှိရင်တော့ဒီဒီညစေတန်းလေးလက်စားကြပါဦးစန်းတို့နေရစားစရာတကောင်းနေနော်ဘိုင်ဘိုင်โอเค